皆さんこんにちはအားလုံးပဲမင်္ဂလာပါရှင် MJ Space ရဲ့လင်းဖြစ်ပါတယ်ဒီနေ့ရဲ့ခံထူးကတော့ရှောက်လွာမှာနာမည်နိုင်ငံသားမွေးတက္ကရာစသည်တို့ကိုရေးထည့်နိုင်ခြင်းဖြစ်ပါတယ်စာကြည့်တိုင်းဘန်စာမွေးပွဲစသည်တို့ရဲ့ဂျပန်နိုင်ငံရဲ့နေထိုင်မှုအတွင်းမှာနိုင်ငံသားများအနေဖြင့်ရှောက်လွာကိုရေးရတဲ့အခြေအနေတွေကအများအပြားရှိတယ်မလားဒီတစ်ချိန်ရဲ့ဗီဒီယိုကိုကြည့်ပြီးတေချာရေးနိုင်ဖို့အထိဖြစ်လာနိုင်ပါတယ်ကျွန်တော်နဲ့အတူတူလေ့ကျင့်ရန်အတွက်အားလုံးလဲစာရေးလေ့ကျင့်ရန်လိုအပ်တဲ့ note ဘောပင်စသည်တို့ကိုပြင်ဆင်ထားပေးပါဒီဥပမာပေးထားတဲ့ရှောက်လွာကိုကြည့်ပါ A ကနေ F ရဲ့အဓိပ္ပာယ်ကဘယ်လိုအဓိပ္ပာယ်ဖြစ်ပါသလဲပထမဆုံးခန့်မှန်းကြည့်ကြရအောင် A ကဘယ်လိုအဓိပ္ပာယ်လို့ထင်ပါသလဲဟုတ်ပါတယ်နာမည်ဖြစ်ပါတယ်ကိုယ့်ရဲ့နာမည်ကိုရေးကြရအောင်နိုင်ငံသားများအနေဖြင့် alphabet နဲ့ရေးရတဲ့အခြေအနေရဲ့ခဏခဏနဲ့ရေးရတဲ့အခြေအနေရဲ့နောက်ပြီး alphabet ရဲ့ခဏခဏစတဲ့ column တွေကပြင်ဆင်ပေးထားတဲ့အခြေအနေမျိုးကရှိနိုင်တဲ့အတွက်ကြောင့်နားမလည်လျင်ဝန်ထမ်းကိုမေးပြီးစစ်ဆေးကြရအောင် B ကဘယ်လိုထင်ပါသလဲဟုတ်ပါတယ်နိုင်ငံဖြစ်ပါတယ်နိုင်ငံရဲ့ခန်းကြီးကခက်ခဲပင်မဲ့လေဂျပန်လို့ရေးထားတဲ့ခန်းကြီးကိုသိလျင်ခံမှန်းနိုင်မယ်ထင်ပါတယ် C ကဘယ်လိုထင်ပါသလဲဟုတ်ပါတယ်မွေးနေ့ဖြစ်ပါတယ်ကိန်းကနန်းတွေကိုစီထားပြီးရေးထားတဲ့အတွက်ကြောင့်နားလည်မယ်လို့ထင်ပါတယ်။နန်ကနှင့်ဂတ်စုကလာနိချိကရက်ဖြစ်ပါတယ်။မြန်မာနဲ့ဖော်ပြတဲ့အစီအစဉ်ကမတူတဲ့အတွက်ကြောင့်သတိထားကြရအောင်။ဘယ်ဘက်တွင်ရေးချယ်စရာ၄ခုရှိပြီးတစ်ခုကိုစက်ဝိုင်းပုံဖြင့်ဝိုင်းထားပါတယ်။ဝိုင်းထားတဲ့ဆိုတာကစေရကီအနောက်တိုင်းခုနှစ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။အဲ့ဒီအပြင်ရှောဝါဟေးဇေးရေဝါသုံးခုနဲ့ပတ်သက်ပြီးတော့အသေးစိတ်ကဗီဒီယိုရဲ့အဆုံးမှာဂျပန်ရဲ့နေထိုင်မှုများ tips အနေနဲ့ရှင်းပြထားပါတယ်ဒီကဘယ်လိုထင်ပါသလဲဟုတ်ပါတယ်လိပ်စာဖြစ်တယ်နော်ဒီနေရာမှာသင်ကယခုလက်ရှိဂျပန်မှာနေထိုင်နေတဲ့နေရာကိုရေးရပါမယ်ဂျပန်မှာဆိုရင်အားလုံးရဲ့လိပ်စာကစကားလုံး9လုံးပါတဲ့စာတိုက်ကုတ်ရှိပြီးအခရာရဲ့အမှတ်အသားအနောက်မှာရေးရပါမယ်စာတိုက်ကုတ်ရဲ့အနောက်မှာလိပ်စာရဲ့အသေးစိတ်ကိုရေးရပါမယ်လိပ်စာရဲ့အသေးစိတ်ကတော့တိုင်းပြည်နယ်ခရိုင်မြို့နယ်လမ်းနံပါတ်အစာအုပ်နာမည်အခန်းနံပါတ်စတဲ့နာမည်အစဉ်လိုက်ဖြင့်ရေးရပါမယ်ဒီဥပမာအတိုင်းတိုင်းပြည်ခရိုင်လို့အတူချုပ်ရေးရတဲ့အခြေအနေတွေလည်းရှိပါတယ်။ဤကဘလို့ထင်ပါသလဲဟုတ်ပါတယ်ဖုန်းနံပါတ်ဖြစ်ပါတယ်ရှောက်လာမှာရေးထားတဲ့ဖုန်းနံပါတ်ကိုဖုန်းဆက်ရတဲ့အခြေအနေတွေကရှိတဲ့အတွက်ကြောင့်တေချာဆက်သွယ်နိုင်သောဖုန်းနံပါတ်ကိုရေးကြရအောင်နောက်ဆုံး F ကဘယ်လိုအဓိပ္ပာယ်ဖြစ်ပါသလဲဟုတ်ပါတယ်မေးလိပ်စာဖြစ်ပါတယ်ကိုယ့်ရဲ့မေးလိပ်စာကိုရေးရပါမယ်စကားလုံးတစ်လုံးပဲဖြစ်ဖြစ်မှားလျင်အရေးကြီးတဲ့မေးတွေကိုမရရှိနိုင်တာကြောင့်မမအောင်ဂရုစိုက်ပြီးတေချာမှန်ကန်အောင်ရေးကြရအောင်အားလုံးပဲနားလည်ရဲ့လားစကားလုံးအသစ်တွေကိုပြန်စစ်ဆေးကြည့်ကြရအောင်ခိုခုဆဲခီ
Say nan kapi Say reki Nan Gasu Nichi Jusho Danwa Banku Meru အားလုံးပဲနားလည်ရဲ့လားသင်ခန်းစာများကိုသင်ယူရင်းနဲ့လက်တွေ့မှာကိုယ့်ရဲ့နှုတ်မှာကိုယ်နဲ့ပတ်သက်တဲ့အချက်လက်တွေကိုရေးကြည့်ကြရအောင်နောက်ဆုံးအနေနဲ့ကတော့ဂျပန်ရဲ့နေထိုင်မှုနဲ့ပတ်သက်ပြီးလိုက်နိုင်ရမယ့် tips တွေကိုပြပြပေးသွားမှာဖြစ်ပါတယ်နေထိုင်မှုများ tips အနေဖြင့်ခေတ်နာမည်နဲ့ပတ်သက်ပြီးပြောပြပေးသွားမှာဖြစ်ပါတယ်ဂျပန်မှာဆိုရင်အနောက်တိုင်းခုနှစ်ကိုအသုံးပြုပေမဲ့လည်းအစိုးရရုံးနဲ့ဆိုင်တဲ့စာရွက်စာတမ်းတွေမှာဆိုရင်ဂန်းခေါ်လို့ခေါ်တဲ့ဂျပန်ရဲ့ကိုယ်ပိုင်နံပါတ်တွေကိုအသုံးပြုတာမျိုးကရှိပါတယ်။ဂန်းခေါ်ကအနောက်တိုင်းခေတ်645ခုနှစ်ကနေအသုံးပြုလာခဲ့ပြီး2019ခုနှစ်ထိကတော့ရေဝဖြစ်ပြီး248ကြိမ်မြောက်ခေတ်ရဲ့နာမည်ဖြစ်ပါတယ်။ယနေ့ခေတ်မှာတော့ဘရင်အသစ်နန်းတက်တာနဲ့ကိုက်ညီပြီးဂန်းခေါ်ကအသစ်ပြုလုပ်ရပါတယ်။ဂန်းခေါ်ကနှစ်ကိုဖော်ပြပေးုံသာမကပဲရှောဝါခေတ်ကိုဖော်ပြတဲ့သချင်းဟေးစိတ်ခေတ်မှာကြီးမားသောစီးပွားရေးဆုပ်ယုပ်မှုဆိုတဲ့အတိုင်းအဲ့ဒီခေတ်ရဲ့ကိုစားပြုအနေနဲ့အသုံးပြုပြီးဂျပန်ရဲ့နေထိုင်မှုအတွင်းမှာအမြင့်တွယ်နေပါတယ်။အောက်ပါစရာသည်အနောက်တိုင်းခုနှစ်နဲ့ဂန်းခေါ်ကိုအစဉ်လိုက်ပြသထားပါတယ်။ကိုမွေးခဲ့တဲ့ခုနှစ်ကိုဂျပန်ရဲ့ဂန်းခေါ်မှာဆိုရင်ဘယ်နှခုနှစ်ဖြစ်မယ်ဆိုပြီးပြောနိုင်လျင်ဂျပန်လူမျိုးတွေကိုအံ့ဩစေမယ်လို့ထင်ပါတယ်။စကားမဆက်ဂန်းခေါ်မှာပထမအဆုံးနှစ်ကိုဂန်းနံလို့ခေါ်ပါတယ်ဒီနေ့ရဲ့သင်ခန်းစာကသင်အတွက်အထောက်အကူဖြစ်မယ်ဆိုရင်သင်တငယ်ချင်းတွေကို share လုပ်ပြီး like ဘတ်တန်ကိုနှိပ်ခဲ့ပေးပါအောင်နော်ခံတူးနဲ့ပတ်သက်ပြီး channel မှာအမြဲတမ်းဗီဒီယိုတွေကိုတင်မှာဖြစ်တဲ့အတွက်ကြောင့်ဗီဒီယိုအသစ်များလက်မလွတ်ရလေအောင် channel ကို subscribe လုပ်ထားပေးပါသင်ရဲ့ဂျပန်စာလေ့လာမှုကိုပုံမအဆင်ပြေရန်အတွက် MJ Space ရဲ့ application ကိုအသုံးပြုရန်တိုက်တွန်းချင်ပါတယ်။ဒီ application ကိုအသုံးပြုမယ်ဆိုရင်တော့လေ့ကျင့်ခန်းတွေလွယ်ကူစွာပြုလုပ်နိုင်ပြီး test တွေကိုလည်းဖြေဆိုနိုင်မှာဖြစ်ပါတယ်။ကိုလေ့ကျင့်ထားတဲ့အကြောင်းအရာတွေကိုလည်း mind page မှာပြန်လည်ကြည့်ရှုလို့ရပါတယ်။ application မှာနောက်ထပ်ပိုကောင်းတဲ့ function တွေကိုထပ်ထည့်အောင်မှာဖြစ်ပါတယ်။ဗီဒီယိုရဲ့ description မှာလည်း application နဲ့ပတ်သက်တဲ့အချက်လက်တွေကိုရေးသားထားတာကြောင့်မသုံးရသေးတဲ့သူများလည်းသေချာပေါက်သုံးကြည့်ကြပါရှင်။ဂျပန်စာကိုလေ့လာခြင်းကသင်ရဲ့ကမ္ဘာကြီးကိုပိုမိုကျယ်ပြန့်လာစေပါတယ်။အဲဒါကြောင့်ကျွန်ုပ်နဲ့အတူတူဂျပန်စာတွေကိုလေ့လာကြရအောင်။နောက်ထပ်ကန်တူးကတော့မိသားစုဝင်တွေနဲ့မိတ်ဆက်ပြီးမိသားစုအဖွဲ့ဝင်တွေကိုနားလည်နိုင်ခြင်းဖြစ်ပါတယ်။ကဲဒါဖြစ်ရင်နောက်ထပ်ဗီဒီယိုတွေမှာတွေ့ကြရအောင်။